20နှစ်နေရတော့ရန်တိုက်ခံနေကြတဲ့ဖြတ်သန်းပြီးအလိုရှိရာဆောင်ရွက်ရမယ်23ရက်နေရမိမိအတွက်အထူးကောင်းတဲ့နေ့ဖြစ်တယ်ဆောင်ရွက်သမျှတာမန်နဲ့မြင့်တဲ့နေထားကိုရမယ်24ရက်နေမှာဝေးကွာနေတဲ့သူတွေနဲ့ပြန်လည်ဆုံစည်းခြင်းရှိနိုင်တယ်ပြစ်ဒဏ်ရကောင်းခြင်းမိန်ကောင်းဆွေကောင်းထောက်ကူရခြင်းကိုကြောက်မယ်25ရက်နေမှာခီးကိစ္စအဆင်ပြေမယ်လူမျိုးကွဲကြိုးပေးမယ်အရာဝင်းနဲ့ဆက်ဆက်မှုကြိုးပေးမယ်26ရက်နေကငွေကြေးကံကောင်းမယ်ရန်နဲ့ရှင်ပြီးမှအလိုရှိရာပြည့်စုံတဲ့နေသားရှိမယ်အတိုက်ခံရမယ်29ရက်နေမှာရန်များမယ်ဒါပေမဲ့အလိုရှိရာပြည့်စုံမယ်အခက်ခဲနဲ့ကြုံပြီးမှလူရဆန္ဒပြည့်စုံခြင်းကိုကြုံနေမယ်28ရက်နေ့ကမတော်တဆညဖြစ်မှုလေးတွေကိုကြိုးစားရမယ်နေ့တစ်ခုဖြစ်တယ်။အနောက်ရောက်ကုန်တည်သွားစရာတွေရှိလိုက်တယ်။နေကတနင်္ဂနွေနဲ့ညနေ3နာရီကြာမှသွားလာနေတဲ့ကြိုးစားရမယ်။29ရက်နေ့မှာတပြိုင်တည်းတစ်ခုတည်းမကနဲ့လူတွေကိုလောကအောင်မြင်ခြင်းနဲ့တိုးတက်ခြင်းကြုံမယ်။30ရက်နေ့ကတော့မိမိလူသားချင်းနဲ့ညီမချင်းတွေပြေဝအောင်မြင်ခြင်းကိုရည်ညွှန်းချက်ပေးတယ်။တနင်္လာနေ့သောကြာနေ့စနေနေ့မွေးသူများတပတ်အတွင်းကိုတွေ့အချိုးပေးတဲ့သူတွေဖြစ်တဲ့တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စေနောက်ရှက်ရှိမယ်တလေးကိုကနန်းနေ့အချိုးပေးပါတယ်အညိုရောင်ပြာရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါအိမ်မှာရှိတဲ့အဲကားမှာအထားသူလေးတွေပြင်ဆင်ပြောင်းလဲဖွဲ့စည်းထားရှိလိုက်ပါထူးခြားစွာကောင်းခြင်းကံတွေပေါ်ထွန်းလာပါလိမ့်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024စက်တင်ဘာလ22ရက်နေ့ရက်နေ့30ရက်နေ့တော်တွင်ကာလဟာထူးခြားတဲ့ကံပြောင်းလဲတွေရှိတယ်ဒါပေမဲ့စာရွက်စာတမ်းတွေလက်ပြောင်းလဲတွေလို့တာသတိထားရမယ်ငွေကြေးပေးယူတွေမှာအငင်းပွားစရာတွေဖြစ်တတ်တယ်သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်နှောင့်နှေးမယ်တစ်ပါးသူပြဿနာတွေကိုလည်းဝေရောက်ပတ်သက်ဖြစ်ရှင်းရခြင်းနဲ့ကြုံတတ်တယ်အာမခံခြင်းတာဝန်ယူခြင်းလောကမလောရာပစ္စည်းလောင်ခြင်းဈေးကစားခြင်းပြုရင်လဲကိုယ်ကရှုံးသွားတတ်တယ်22ရက်နေ့ကတော့ရံများတဲ့နေ့အတိုက်ခံများတဲ့နေ့ဖြစ်တယ်23ရက်နေ့မှာလက်ပွင့်ကံပွင့်အလိုပြည့်စုံခြင်းကိုကြုံမယ်24ရက်နေ့မှာခရီးကံကောင်းတဲ့ပြောင်းလဲမှုနဲ့တိုးတက်မှုကံပွင့်တယ်25ရက်နေ့မှာမထင်မှတ်ပဲအောင်မြင်မှုတွေရလာနိုင်တယ်စိတ်ချမ်းမြေ့စရာတွေရှိမယ်26ရက်နေ့မှာလူ၄ယောက်ဒုက္ခီသွားရင်အနည်းရှိတတ်တယ်ရံများတတ်တဲ့နေ့လည်းဖြစ်တယ်29ရက်နေ့ကတော့အလုံးစုံကောင်းသောနေသားရှိမယ်ငိုကြွေးသူတွေကိုကူညီရတတ်တယ်28ရက်နေ့မှာပေါ်ပေါက်လာတဲ့ခွေးရည်တွေကိုအသုံးချလို့လည်းအကျိုးရှိတယ်။29ရက်နေ့မှာတော့ရံအားလုံးကိုကြော်ပြီးတိုးတက်မယ်။မတော်တဆအနေနဲ့သတိထားမယ်။နောက်ရက်ကိုတည်သွားစရာနေဖြစ်တတ်တယ်။နေ့တနင်္ဂနွေနဲ့ညနေ3နာရီအတွင်းသတိထားမယ်။30ရက်နေ့ကတော့အလုံးစုံကောင်းသောကံနဲ့လူရဆန္ဒပြည့်စုံခြင်းတွေကိုရရှိမှာပါ။ဒီကာလအတွင်းကြာကပတိနေ့ဘုဒ္ဓနေ့တနင်္လာနေ့မွေးသူတွေကိုကိုကောင်းကျိုးပေးလိမ့်မယ်တနင်္ဂနွေနေ့ငါနေ့မွေးသူများကြောင့်စိတ်ပင်ပန်းသူပင်ပန်းဖြစ်တာစိတ်နောက်ရှိဖြစ်တာလေးကြုံလိမ့်မယ်နေ့ငါကိုကနန်းနေ့ကျိုးပေးတယ်အဖြူရောင်ဆင်းရောင်မိခွန်းရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စတွေဆောင်ရွက်ပါသွားလာစဉ်တွေ့တဲ့အလူခံပုဂ္ဂိုလ်တို့ကိုလူတန်းချင်းဖြူချင်းဖြင့်ကောင်းသောကံလေးတွေသူတို့တွေရသလိုကိုယ့်တွေလည်းအကျိုးရှိလာပါပဲကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ22ရက်နေ့ကနေ30ရက်တော်တွင်မှာကောင်းသောကံပွင့်နဲ့ရည်မှန်းချက်အောင်မြင်မယ်အခက်အခဲတွေပြေလျော့ဖြေရှင်းနိုင်တဲ့သူတစ်ပါးနဲ့မတူတဲ့ရှုထောင့်နေရတဲ့မိမိလုပ်ငန်းတွေအချမ်းစီတွေရည်ရွယ်ချက်တွေကိုလက်တွေ့ကောင်းတဲ့ဖော်၍ကောင်းသောနေထားရှိတယ်လုပ်ငန်းမရှိသူတွေလုပ်ငန်းရနိုင်တယ်အလုံးရှာခြင်းလုံးလျှောက်ခြင်းတွေကောင်းတယ်။ရှက်တတဲ့လူတွေကိုပြန်လည်စတင်နိုင်တယ်။အရဝေးရောက်နေသူတွေမှာကောင်းသောအောင်မြင်မှုနဲ့တိုးတက်မှုတွေရှိမယ်။မွေးရခွာပြီးလုပ်နေသူတွေအဆင်ပြေလာမယ်။ရပိုင်ခွင့်တွေနဲ့တိုးတက်မှုတွေကိုစနစ်တကျရှေ့တိုးလုပ်ရင်ကောင်းသောကံကြမ္မာရှိသလိုပြောရသူတွေမှာလည်း
ပြတ်တာရေကံကောင်းမယ်မိတ်ဆွေကြီးခဲ့တဲ့ထံလဲကောင်းသောကုကြီးကိုရရှိမယ်။၂၀နှစ်ရတော့ရာရာစင်ပြင်းခြင်းနဲ့တိုးတက်ခြင်းနှစ်သာသာလွှမ်းမိုးနေတယ်။၂၃ရနေ့မှာရှင်ပြမှုအောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းနေရှိမယ်။၂၄ရနေ့မှာရှင်နေသူများကြောင့်စိတ်နှောင့်ရှင်ပြင်းမယ်သူတမန်းနဲ့ကိုယ်နဲ့ကြာပဋိပက္ခဖြစ်တတ်တယ်။၂၄ရနေ့မှာရံများပြီး၂၅ရနေ့ကျတော့ရာရာစင်ပြင်
ကိစ္စအစဉ်ပြေမယ်လူမျိုးွဲအကျိုးပေးမယ်28ရက်နေ့မှာငွေချင်းစုလိုက်ဝင်ချင်းလက်ဝင်ချင်းကြုံမယ်28ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်29ရက်နေ့ကထူးထူးခြားခြားကောင်းခြင်းကံနဲ့တိုးတက်ခြင်းတွေကိုရရှိမယ်ငွေချင်းကံကောင်းမယ်လက်ဝင်မယ်ဒါပေမဲ့အသွာလန်နေတဲ့ယူဆရမယ်အဓိကအနောက်ရက်ကုန်တည်သွားစရာညင်ရှိတတ်တယ်နေကတနိုင်ခွဲနဲ့ညနေ3နာရီတွင်သတိထားရမယ်။30ရင်းနေ့မှာခရီးပြတ်တဲ့သူတွေနဲ့တွေ့တဲ့တဲ့အလုတ်ကြံစီတွေကိုအပြင်းစင်အပြောင်းလဲပြုတ်ပြီးမှလုတ်ကန်ရင်ပို့ပြီးအောင်မြင်သွားနိုင်မယ်။ကြာသာပတိနေ့ဗုဒ္ဓနေ့ကနေ့ဝိသုရီကောင်းကျိုးပေးတဲ့တနင်္လာနေ့သောကြာနေ့ဝိသုများကြောင့်စိတ်နှောင့်ရှေ့ရှိတတ်ပါတယ်။သုံးခုကိုကနန်းနေ့ကျိုးပေးပါတယ်။အပြာရောက်မိခိုးရောက်နုနေအောင်တို့ကိုဝစ်စင်သုံးဆွဲပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အလိုဆန္ဒပြည့်စုံမြင့်ခြင်းတွေကြုံတွေ့နိုင်ပါတယ်ဒီတစ်ပတ်အတွင်းမှာသွားတဲ့သဘောတန်အစ်တခုဝယ်ယူသုံးဆွဲလိုက်ပါထူးခြားတဲ့ကံတွေပွင့်လာပါမယ်ကျေးဇူးတင်ပါတယ်ဘုထုနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာ22ရက်နေ့ကနေ30ရက်အတောတွင်းဟာကိုယ့်အတွက်ကောင်းသောကံနဲ့တိုးတက်မှုတွေပေါ်ပေါက်တဲ့ကာလဖြစ်တဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လောကမှုတွေအောင်မြင်မယ်စုပေါင်းလုံငန်းကြိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဝေးချေးကလုံငန်းကဘဝကတိုးတက်မယ်မထင်မှတ်ထားတဲ့ရပိုင်ခွင့်တွေပြန်ရမယ်စုံနေပြီထင်တဲ့အခွင့်အရေးတို့ငွေချေးတို့အခွင့်အလမ်းနဲ့ပတ်သက်တဲ့အကြောင်းအရာဖျားဖျားပြန်လည်ဆုတ်ခံရရှိမယ်ကာလတစ်ခုဖြစ်သလိုဒီကံကအတွင်းမှာစလိုက်တဲ့ကိစ္စဟာအနာဂတ်အတွက်ကောင်းတဲ့နေထားရှိမယ်မဖြစ်နိုင်ဘူးလို့သတ်မှတ်ထားတဲ့အခြေအနေထဲမှာကောင်းသောကံဖွံ့ဖြိုးတိုးတက်တဲ့ကာလတစ်ခုဖြစ်လာတယ်လုံငန်းမရှိသူလုံရခြင်းနဲ့ရှိသူတိုးတက်ခြင်းရဲ့အနှစ်သာရပေါ်လွင်နေတယ်ဘဝရည်မှန်းချက်အောင်မြင်ခြင်းကို22ရက်နေ့မှာကိုဖဏီးနိုင်တယ်အတိုက်ခံနေကြတဲ့တိုးတက်မယ်23ရက်နေ့မှာတော့ရံများတယ်ရာရာသတိထားရမယ်24ရက်နေ့မှာပေါ်လာတဲ့ခြေတွေကိုလက်တွေ့သုံးချပြီးကောင်းခြင်းကံကိုရနိုင်တယ်25ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်လည်ရရှိကြိုးပေးခြင်းကိုကြုံမယ်26ရက်နေ့ကလက်ကောင်းခြင်းကံကောင်းခြင်းစီဝါကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်။29ရက်နေ့မှာရံတိုက်ခံတဲ့ရှင်ပြီးအောင်မြင်မယ်။အခက်ခဲကြတိုးတက်မယ်။28ရက်နေ့မှာရံပြဿနာတွေနဲ့ပြန်ထိတဲ့တွေ့ရတတ်တယ်။သူတစ်ပါးကြောင့်ကိုယ်ရွယ်ချက်နှောင့်နှေးတတ်တယ်။သတိနဲ့ရှင်ပြီးလုပ်ရမယ်။29ရက်နေ့မှာတော့အလုံးစုံသောကောင်းခြင်းကံနဲ့တန်လန်းတွေပေါ်ပေါက်ပြီးတော့ရှင်မချင်းအောင်မြင်မယ်။28ရက်နေ့မှာပေါ်လာတဲ့ပြဿနာတွေဟာကိုယ့်အတွက်ချက်ချင်းရင်ဆိုင်ဖြေရှင်းမှကောင်းမယ်။29ရက်နေ့မှာအသွာလန်နေတိုက်ယူဆက်ရမယ်။အနောက်ရက်ကုန်တည်သွားစရာညများတတ်တယ်။နေ့တနင်္ဂနွေနဲ့သုံးနိုင်ကြမှာသွာလန်ယူဆက်ရမယ်။30ရက်နေ့မှာတော့ထူးခြားတဲ့ကံကောင်းခြင်းနဲ့အလိုပြည့်စုံခြင်းတွေရရှိပြီးတော့လူမျိုးွဲအကျိုးပေးခြင်းနဲ့ဘဝတိုးတက်ခြင်းရဲ့နှစ်သာရကိုကြုံမယ်။တနင်္လာနေ့ရင်ကနေ့ပုံထုနဲ့မွေးသူတွေကောင်းကျိုးပေးမယ်။တနင်္ဂနွေနေ့တောက်ကြတဲ့မွေးသူတွေကိုဒုက္ခပေးတတ်တယ်။ရှစ်ခုကိုကနန်းနေ့ကျိုးပေးတယ်။အနဲ့ရောင်အပြာရင့်ရောင်နဲ့ပြာရောင်တို့ကိုသုံးပြီးအလိုရှိရာလုပ်ကြပါ။အနဲ့ရောင်ပစ္စည်းလေးတစ်ခုလူနဲ့ဆောင်လိုက်ပြီးတော့လိုရာဆန္ဒဆောင်ရွက်ပါ။အလုံးစုံအောင်မြင်ပါမယ်။ကျေးဇူးတင်ပါတယ်။ဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ22ရက်နေ့နေ့30တော်တွင်မှာထူးခြားတဲ့ကံပွင့်ခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ရှင်မချင်းအောင်မြင်ခြင်းတွေကိုကြုံမယ်အမျိုးသမီးမိတ်ဆွေကြီးကဲထူးထိုင်နေထူးခြားတဲ့ကူညီရတတ်တယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းသတင်းစကားတွေကြုံမယ်ဆုံးရင်ကြောင်းကြရတဲ့ကိစ္စတွေကနေလွတ်လာမယ်ခက်ခဲတဲ့ကိစ္စတွေကနေပြေလည်သွားမယ်ပြတ်နေတဲ့အဆက်အသွယ်တွေနဲ့ပြန်လည်ချိတ်ဆက်မိမယ်ဝေးကွာသူတွေ
we go ade tu ni ne pyan le song si le me yan a lo pye le au phan ni bi ma mi mi san na yue che to go she to saung yin nai ne kan kaung chin go chou me 20 ni ya ni ma sait chan sa sia ne twet tet tet a chang a de de shi me 23 ya ni lat pwe ka pwe chin ne a do pye sou chin ni go chou me 24 ya ni ma siwa kan kaung me a pyan le ne twet tet mu shi me 25ရဲ့နေ့မှာငွေကြေးကိစ္စသတိထားပြီးဆောင်ရွက်အပေးယူကိစ္စဒီမှာအငြင်းပွားစရာရှိတယ်။27ရဲ့နေ့မှာတော့အခက်အခဲတွေဖြစ်ရှင်းနိုင်မယ်ငွေကြေးလက်နာပါကောင်းခြင်းနဲ့တိုးတက်ခြင်းရှိမယ်အကြံသစ်တွေကိုလက်တွေ့ခေါင်းထည့်ဖို့နိုင်တယ်။26ရဲ့နေ့ဒီမှာရံပတိဘက်ကနေထိတ်တိုက်တွေ့မယ်စကားများတဲ့26ရဲ့နေ့မှာအသွားလာကြည့်ဆိုင်ရမယ်အနောက်ရပ်ကိုတည်ဆောင်စရာနေရှိတဲ့နေ့ တဏ္ဍာန်ခွဲနဲ့ညနေ3နာရီတွင်သွားလာသတိထားရမယ်။29ရက်နေ့မှာယန်နဲ့ရှင်မဲပြီးမှအစဉ်ပြေပြီးတိုးတက်မယ်။30ရက်နေ့မှာငွေကြေးဆောင်ရွက်စာတမ်းလက်မှတ်ထိုးခြင်း၊တောင်ယူခြင်း၊အာမခံခြင်းတို့ကိုတတ်နိုင်သမျှသတိထားပြီးဆောင်ရွက်ပါ။တနင်္လာနေ့သောကြာနေ့ကနေ့မွေးသူတွေကောင်းကျိုးပေးတယ်။ဇာတာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်မယ်။6ခုကိုကနန်းနေ့အကျိုးပေးတယ်။ပန်း
မှာဆုတောင်းပြမယ်ကျေးဇူးတင်ပါတယ်တောက်ချာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ22ရက်နေ့နေ့30ရက်နေ့တော်တွင်ဟာအတိုက်ခံကြတဲ့ကထိုးပေါက်ပြီးတော့အလိုဆန္ဒရည်မှန်ချက်တို့ကိုလက်တွေ့ကောက်ထဲဖော်နိုင်တယ်ရတတ်တဲ့လူတွေကိုပြန်ဆနိုင်တယ်ဒါပေမဲ့လုံလက်ဆလုပ်ငန်းရပ်တွေမှာတော့ထိတိုက်ရင်ဆိုင်တွေ့ရှိခြင်းနဲ့အခက်အခဲကြံ့ကြာခြင်းတွေရှိမယ်စိတ်ရှိသီးခံရမယ်ရောင်းမဝင်မှဖြစ်တတ်တယ်ဆုံးဖြတ်ချက်တစ်ခုချခံပြီးနှစ်ချိန်နဲ့ဆုံးစစ်ဆေးပြီးမှဆုံးဖြတ်ပါအလုံးကိစ္စမှန်သမျှကိုသူတစ်ပါးနဲ့တိုင်ပင်ခြင်းနဲ့ကိုယ်တိုင်ဆုံးဖြတ်ချက်ကကောင်းတယ်တိုင်ပင်လေမာရည်နဲ့ဆုံးဖြတ်ချက်ဖြစ်လေဖြစ်မယ်ဆက်ပစ္စည်းလျှက်စစ်ပစ္စည်းတို့သတိထားကြံတွေ့ပါအသေးစားထိခိုက်မှုရှိတယ်ဒီတပတ်တာကာလအတွင်းအနီရောင်တဲ့ရောင်တွဲဖက်ဝင်ရင်မတော်တဆညဖြစ်တတ်တာကိုအထူးပြုဂရုစိုက်ရပါနိုင်မယ်စာရက်စာတန်းအာမခံခြင်းကိုတော့လုံးဝမပြုရပါ22ရက်နေ့မှာရံများမယ်တိုက်ခတ်များမယ်23ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်သစ်တွေကိုလက်တွေ့ကောင်တယ်ဖော်ပြီးဘဝတိုးတက်မှုကိုရမယ်။24ရက်နေ့မှာအရဝင်းနဲ့ဆက်ဆက်လုပ်တဲ့လူတွေချိုးပေးပြီးကံကောင်းမယ်။25ရက်နေ့ကအထူးကံကောင်းတဲ့နေ့အရာအစဉ်ပြည့်တဲ့နေ့26ရက်နေ့မှာအလုံးရှင်ပြန်မှုတွေမှာအမြင်ပြီးဘဝတိုးတက်မယ်။28ရက်နေ့မှာရံများမယ်တိုက်ခတ်များမယ်စိတ်ပြန်ပန်းသူပြန်ပန်းဖြစ်မယ်။28ရက်နေ့မှာစေတနာဝေဒနာဖြစ်မယ်သူများပြဿနာကိုပြဿနာဖြစ်မယ်မတော်တဆနေုံနဲ့သတိထားမယ်အနောက်ရက်ကရံများတတ်တယ်အနောက်ရက်ကုန်တည်သွားစဉ်အနည်းရှိတတ်တယ်နေခင်တဏ္ဍာန်ခွဲနဲ့သုံးနိုင်ကြအသွာလာနေတိုင်းဂရုစိုက်ရမယ်29ရက်နေ့မှာတော့အခက်ခဲတွေပြေလျောင်ဖြေရှင်းနိုင်ခြင်းနဲ့တိုးတက်ခြင်းကြုံမယ်အရဝေးကကောင်းတဲ့ခြင်းကြုံမယ်30ရက်နေ့ကတော့လက်ဖွင့်ကပ်ဝင်ခြင်းနဲ့အလိုပြည့်စုံခြင်းတွေနှစ်သာတာတွေရှိနေပါတယ်ကြာသာပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နောက်စိတ်တွေရှိတတ်တယ်ကိုခွန်လေးကနန်းတွေကျိုးပေးတယ်အနီအောင်ချက်သွေးရောင်နွတ်နေရောင်တို့ကိုသုံးနိုင်တယ်တရေခွေးအနီလေးတစ်ခုကိုပိုက်ဆိုင်ထဲထည့်ဆောင်လိုက်ပါကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာ22ရက်နေ့နေ့30ရက်နေ့တော်တွင်မှာချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောကန်ခြင်းတို့ရဲ့အကျိုးဆက်ကိုရမယ်အခက်အခဲတွေကိုဖြေရှင်းနိုင်မယ်ရပိုင်ခွင့်တွေလက်ဝဲပြန်ရမယ်အတိုက်ခံအလုံးကိုကျော်ပြီးမိမိလိုရာဆန္ဒတွေကိုလက်တွေ့ကောင်းထည့်ဖော်နိုင်တဲ့အနေအထားကောင်းကိုရရှိမယ်သူတစ်ပါးကြောင့်မိမိရွယ်ချက်နှောင့်နှေးမယ်မိသားစုနဲ့ပတ်သက်တဲ့အပြောင်းလဲတွေရှိနေမယ်မိသားစုပိုင်းတပတ်သူလက်ရောက်ပစ္စည်းတွေပြန်လည်ရရှိမယ်ရှင်ပြန်မှုနဲ့ဘဝအတက်တွေကြုံမယ်
ဝေကြီးကိစ္စတွေဆောင်ရွက်သမျှတိုးတက်တဲ့အနေအထားနဲ့ကောင်းကျင်းကံကြမ္မာရဲ့အနှစ်သာရကိုရရှိနိုင်ပါတယ်စီးပွားရေးရာလုပ်ငန်းရေးရာနေထားတွေမှာကောင်းသောတိုးတက်မှုနဲ့အောင်မြင်မှုတွေကိုရရှိနိုင်မယ်22ရက်နေရာကိုတွေ့ကောင်းသောနေ့တစ်ခုဖြစ်တယ်23ရက်နေ့မှာရှားပိုင်ခွေနေ့လက်ဝဲပြန်လဲရအောင်ဆောင်ရွက်နိုင်တယ်24ရက်နေ့ကဆောင်ရွက်သမျှထွန်းပေါက်အောင်မြင်ခြင်းကိုကြောင်းမယ်25ရက်နေ့မှာရှင်ပြန်မှုတွေမှာအောင်မြင်ပြီးတော့လိုရာပြည့်စုံမယ်26ရက်နေ့ကပြဿနာဟောင်းတွေဖြေရှင်းရမယ်ခက်ခဲကြုံတွေ့တတ်တယ်28ရက်နေ့မှာလက်ဖွင့်ခြင်းလိုပါပြည့်ခြင်းကံကောင်းခြင်းကိုကြောင်းမယ်28ရက်နေ့မှာမတော်တဆထိခိုက်မှုတွေကယူဆရမယ်အနောက်ရောက်တည်သွားစရာတွေဖြစ်တတ်တယ်လူလေးရောက်အတူခီးသွားခြင်းကိုရှောင်ကြဉ်ရမယ်နေကတနိုင်ခွဲနဲ့သုံးနိုင်တွင်သွားလာကယူဆ29ရက်နေ့မှာဝေကြီးကံကောင်းမယ်လိုရာပြည့်စုံခြင်းနဲ့တိုးတက်ခြင်းရှိမယ်။30ရင်းဒီမှာအာမခန္ဓာတောင်ယူတာငွေချေးလက်မှတ်ထိုးတာအစတရားသမျှတတိနဲ့ရှင်ပြီးဆောင်ရွက်ပါပြဿနာများတတ်တယ်အခက်ခဲတွေရှိတတ်တယ်။ဇာတာပတိနေ့တောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေတနင်္လာမွေးသူများကြောင့်စိန်တော်ရှိကတိကောင်ဖြစ်တတ်တယ်8-9ခဏနေကြိုးပေးတယ်အပြန်ရင်ရောင်မိခွန်းရောင်နှက်ပြောင်တွေသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်ပါတယ်အနီရောင်ပန်းဝင်လေးတွေဖျားကတ်လူပူဇော်ပြီးလိုရာဆုတောင်းမှာဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်